ဟုတ်ကဲ့ပါဗျာဒီနေ့ကျွန်တော်တို့ဒီအရင်ဆုံးအနေနဲ့ပေါ့နော်ဒါရောက်ရှိနေနေရာကတော့ကျွန်တော်တင်ငယ်ချင်းမြို့နယ်စံပြရွက်ကော်မှာရှိတယ်ပေါ့နော်ဒါလောကဧည့်သည်လူတွေလူမှုကွန်ရီအသင်းရန်ကုန်ကိုရောက်ရှိနေရာဖြစ်ပါတယ်အခုလက်ရှိမှာဆိုလို့ရှိရင်ဒါကျွန်တော်တို့ဒီရန်ကုန်တိုင်းအနေနဲ့ပေါ့နော်ကျွန်တော်တို့ဒီကျမ်းမာရေးဝန်ထမ်းတာအနေပြီးတော့ဒါထုတ်ပြန်ထားတဲ့ဒ
တို့ပေါ့နော်ဒါကျန်တဲ့ကုညီမှုအစီအစဉ်တွေလည်းဒါလှုပ်ဆောင်နေကြတဲ့အပိုင်းတွေရှိပါတယ်ဗျာဒါနဲ့ပတ်သက်ပြီးတော့အခုလက်ရှိဒီလောကဧည့်သည်ပေါ့နော်ဒါတွေးကုညီမှုအသင်းရန်ကုန်အနေနဲ့တည်းဒီကျောင်းတင်ငန်းကျောင်းမြို့နယ်မှာပေါ့နော်ရှိတဲ့ဒီလူစီကားရာနေရာတွေပြီးတော့ဈေးတွေမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ mask တွေရယ်ပြီးလို့ရှိရင် face cap တွေရယ်ပေါ့နော်ဒါတို့ကိုယ်တိုင်ဒီတနင်္လာပိုင်းပြုလုပ်ပြီးတော့ဒူလမ်မဲ့ဒါရွေထားတဲ့အစီအစဉ်မျိုးရှိလို့သိရပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်မီစပါလိုက်တင်ကနေပြီးတော့ဒင်းတိုက်ရဲ့ဒါထုတ်လွှင့်နေဆက်ပြီးသွားမှာလည်းဖြစ်ပါတယ်ဒီသွေးဒေါကဧည့်သည်သွေးလူကုညီမှုအသင်းရန်ကုန်အနေနဲ့ပေါ့နော်ကျွန်တော်တို့ဒီ mask တွေကိုဒီ28ရက်ဧပြီလတည်းကပေါ့နော်စတင်ပြီးတော့ဒီလူရန်မှုအတွက်ဒါပြင်ဆင်မှုတွေလုပ်နေလို့လည်းသိရပါတယ်ဒီအဓိကဒီကျွန်တော်တို့တင်ငန်းကျွမြို့နယ်မှာရှိတဲ့ဈေးတွေလူစီကားနေရာတွေမှာဒီ mask တွေရဲ့ face shield တွေဒီနှမျိုးကိုအဓိကဒါအခမဲ့ဝေသွားမဲ့ဒါအချိန်နေမှာရှိလို့လည်းသိရပါတယ်ခင်ဗျဟိုအဓိကတော့ကျွန်တော်ပြည်သူထံမှာပြည်သူထံလို့ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့အစိုးရရဲ့ဟိုလှုပ်ဆောင်နေတဲ့အပိုင်းခံတာလေးတွေမှာကျွန်တော်တို့အဖွဲ့အစည်းကလည်းဟိုကြာနေရာတွေပြီးတော့နိုင်တဲ့လောက်ဝင်ထမ်းပေးတဲ့သဘောမျိုးနဲ့ကျွန်တော်လုပ်နေတာပါဒီလိုလူနာမှုတွေလောက်တာတဲ့အခါမှာကျွန်တော်တို့လူနာမှုတွေကိုအသိမပြုတဲ့အနေနဲ့မတ်တေးတွေတက်ပေးပါဟို face shield တွေတက်ပေးပါဟိုအလကားရတယ်ဆိုပြီးတော့တံမိုးမထားတာမျိုးမလုပ်ဘဲနဲ့ဟိုကျွန်တော်တို့ရဲ့စေနာကိုတံမိုးထားတဲ့အနေနဲ့ယောဂအိုတဲ့ကာဝေတဲ့တက်ရောက်တဲ့အနေနဲ့ကျွန်တော်တို့ဟိုခုနကျွန်တော်ပြောသလိုဒီတက်ပေးဖို့ဟိုလူစီကားတဲ့နေရာတွေကအဓိကကြားလိုက်ရအောင်ဒီလိုနေရာမျိုးမှာတက်ပေးစေခြင်းနဲ့အဲအဲကြောင့်ကျွန်တော်တို့စေနာကိုတံမိုးထားတယ်အတိမတ်ပြုတယ်နားလည်တယ်ဆိုရင်တော့ကျွန်တော်လူတန်းမှုဒီပြုလုပ်ထားတဲ့ feature နဲ့ mat တွေကိုတက်ပေးပါဒါပဲကျွန်တော်မြေတာရက်ခံပြီးတော့ကျွန်တော်ဟိုအတိပေးဟိုတိုက်တွန်းချင်တာပါဒီမှာဆိုလို့ချင်တယ်ဒါလူတန်းဖို့အတွက်ပေါ့နော်အစင်သင့်ဒါလုတ်ပြီးတဲ့ဒါ mask တွေကိုလည်းတွေ့မြင်ရမှာပဲဖြစ်ပါတယ်ဒါ face shield တွေပါဒီမှာဆိုလို့ချင်တယ်သူတို့ဒီ mask တွေကိုလည်းပေါ့နော် mask နဲ့ face shield နဲ့နှစ်ခုကိုပေါင်းပြီးတော့လူတန်းသွားမှာဖြစ်ပြီးတော့ဒီကောင်ရဲ့ကုန်ကြမ်းစိတ်ကဆိုလို့ချင်တယ်ဒါ7500ခန့်ပေါ့နော်ကုန်ကြမ်းမှုရှိရတွေ့သိရပါတယ်ဒါပေမဲ့ဒီပစ္စည်းတွေကိုတော့ဒါ covid-19 ကာကွယ်ရေးအတွက်ကိုပြည်သူတွေကိုခမဲ့ဝေပေးသွားမယ်အခြေအနေမှာရှိပါတယ်ခင်ဗျလောလောဆယ်တော့အကုန်လုံးကျန်းမာစေချင်တယ်အားကြောင့်မို့ကျွန်မတို့လူတန်းတဲ့ဟာလေးတွေကိုဖြည်းဖြည်းရောက်ရောက်ဖြစ်အောင်လို့လောလောဆယ်အဲ့လိုမျိုးကျမတို့ဝေတဲ့ဟာလေးတွေကိုဝန်းနှင်းဖြစ်ပြီးတော့အဆင်ပြေပြေလေးနဲ့တက်စေချင်တယ်နော်ဟိုပါထိထိရောက်ရောက်လေးနဲ့ဖြစ်စေချင်ပါတယ်ဒီလာမဲ့စံနေပေါ့နော်တနေ့နေ့ကစတင်ပြီးတော့ဒီကျွန်တော်တို့အခမဲ့ဒါဝေမှုအစီအစဉ်ကိုစတင်ပြီးတော့ပြုလုပ်မယ်ဖြစ်တယ်လို့လည်းသိရပါတယ်အခုဒီမှာဆိုလို့ရှိရင်ကျွန်တော်တို့အစုစုပေါင်းပေါ့နော်ဒီကျွန်တော်တင်ငန်းချင်းမြင့်နေတောင်းကလာရဲ့တောင်းတော်ကစုစုပေါင်းကိုဒါတို့တောင်းထောင်လောက်ပေါ့နော်အခုတောင်းထောင်အစုံတောင်းထောင်လောက်ထူထမ်းဖို့အတွက်ရွေးထားတယ်လို့သိရပြီးတော့အခုတို့စီနေပေါ့နော်ရှိဆက်ပြီးတော့ဒါပါဝင်ပြုတ်ထူထမ်းခြင်းတဲ့သူတွေဒီရရှိတဲ့အခါကျတော့ရှင်နေဆက်သွက်ပြီးတော့ဒါထူထမ်းနိုင်နေတယ်ထားမရှိဘူးလို့သိရပါခင်ဗျာ